ကျွန်တော်ဖြောက်ချရတော့မယ်ခင်ဗျာ။အာကျွန်တော်လည်းပြောမရှိလားမသတိမရှိလား။တတိရှိတယ်တတိရှိတယ်။ဟိုတယောက်တည်းလိုက်တယ်ပြောလေတယောက်တည်းလိုက်တယ်ပြောလေတယောက်တည်းလိုက်ပြောလေ။ဆရာလည်းပြောဖို့ကျွန်တော်ကုန်ပြီစကားကုန်သွားပြီလေ။ဟိုကျွန်တော်ပြောလိုက်ကျွန်တော်ပြောကျွန်တော်မှမကုန်သေးဘူးကျွန်တော်မစရသေးဘူးကျွန်တော်မစရသေးဘူး။မစရမစရသေးဘူး။ပြီးပြီလေ။ဒီကတော့ကုန်သေးတယ်ကျွန်တော်ချိန်ပလိုက
အားလုံးမင်္ဂလာပါဒီနေ့ကျွန်တော်နဲ့နားထောင်ရမယ့်တရင်ကတော့စီတန်သွားချင်နေတဲ့ဦးငါမင်းဆွေနဲ့ US ကသရိုးစိုးရဲ့တရင်စာရှင်လေးပွဲဒါကိုကျွန်တော်နဲ့အတူနားထောင်ရမှာဖြစ်ပါတယ်နော်နောက်ဆိုရင်တော့စမယ်ကွာဒီတက်ပေါ်တော့ကာဝေးဦးသေးချုပ်ကြီးသရိုးစိုးပြောနေပြီနော်ထောင်လိုင်းတွေကပေးထားတာဖြစ်မှာနော်ဒီနိုင်ငံတကာမှာရှိနေတဲ့ထောင်လိုင်းတွေကဒီထောင်လိုင်းတွေကအရေးအတွက်ကိုတော့သူတို့ကပြောနိုင်ပြီဆိုတော့ဒီလူတွေကိုလည်းသူတို့သိရတာမှာတိတိကျကျပြောရတာမှာဒီလောက်တော့တင်းစာထဲမှာထည့်ပြီးတော့မှအခု TV မှာတော့ထည့်ကြော်ညာသွားပြီးတော့ကျွန်တော်မသိလို့ပြောတာနော်မြန်မာအတန်ဒါလားမြန်မာအတန်ညဝတီလားကျွန်တော်ခုနကျွန်တော်ဦးလေးပြောတာညဝတီလို့မြန်မာအတန်တော့မှဟိုတက်မတော်ကာဝေးဥသူချုပ်ကြီးပြောသွားတဲ့စကားရှိတယ်ဆိုတော့အဲ့ဒီစကားရဲ့နောက်မှာထပ်လိုက်လာပြီးတော့ဘာလို့ပြောသွားလဲတော့ငယ်ငယ်တုန်းကကျွန်တော်ချက်ထိုးလို့ဘရင်ထီးတယောက်တည်း ground ကြိုက်ပြေးလို့မရဘူးနော်ဩမင်းအောင်လည်းပြဖို့ပြန်နေပြီတဲ့သူတို့ဆိုပြောနေပြီနော်မင်းအောင်လည်းပြီးတော့မှတင်ပါတယ်နော်ဟောမမင်းတို့ဘာမင်းအောင်လည်းတော့ပြီးဖို့ပြင်နေပြီမင်းတို့လည်းဘာလို့ဖို့ပြင်နေသပြီလဲ။ရောက်နေပြီလို့မြောက်ဘယ်ကြအပေါင်းပါနဲ့လောက်ရတော့မှာအခုဒါပေါ့တိုင်အေးတမန်ကြီးနဲ့ဟောနိုင်ငံတော်မှာရှိနေတဲ့လူတွေဘယ်လိုတွေလှုပ်လဲဆိုတော့အဲ့စကားတောင်ကျွန်တော်တခါတည်းတွဲရလေကြားကျင်တာပြေနော်တွဲလေကြားကျင်တာဘာတွေထက်လို့ကြမလဲအဲ့6500ကျွန်တော်ဒါအစိတ်ဝက်သားတယ်6500တောင်မှဒီမင်းတွေကထောက်လိုက်တွေကစုံစမ်းထားပြီးတော့ပြီးသွားမှစုံစမ်းတယ်ဆိုတော့ तू ကချဲဟိုနှလုံးတွေတွဲတဲ့လူတွေများဖြစ်နေမှာဒီအထောက်လိုင်းတွေကထောက်လိုင်းတွေကိုကျွန်တော်ရီဖို့ရီဖို့ရီရီနော်ဆက်ရနော်အဲ့ထောက်လိုင်းတွေကတော်တော်ကောက်ဝဲသူတော့ပြောတဲ့လူတွေကတော်တော်ရီကြအောင်ကောင်းနေပြန်နော်ကဲသူတို့ဆိုနေတော့မတူတော့နော်ပြောင်းလေးသွားပြီတင်တယ်ဒီဦးငါမင်းစီကိုတသက်ကိုစားနေတာတင်တယ်တော်တော်ရီရကောင်းနေအဲ့ထောက်လိုင်းတွေကိုလည်းကျွန်တော်ဒီကနေတော့ဂလီလန်းထိုးပေးပါလားလို့ကျွန်တော်အဝေးကနေမှလှမ်းပြီးနတ်ထောင်လိုက်ဟုတ်ဒီကွာလုံးမှာဂလီထိုးတာလားသူတို့ဆိုတယောက်တည်းကိုဂလီထိုးတာလားလို့6500တိတိကျကျပြောလာပြောအဲ့ဒီလူတွေဘယ်နိုင်ငံသားမှမသိဘူးတော့ကြားနေတော့တကယ်ထောက်လိုက်တယ်တော်တော်ဒီရတယ်ကောင်သူတို့အစိုးရကတော့အစိုးရကတော့တိကျင်သိမယ်လေဟုတ်တိကျင်သိမယ်ဟုတ်တယ်လေအစိုးရကသိလို့ရှိရင်တခါတည်းဖြည့်ရှင်းရမှာဗျမဖြည့်ရှင်းမဲနဲ့သူ TV မှာထပ်ပြီးတော့ပေါ်လိုက်တယ်ဆိုတော့တိကျတယ်ကဲဒါကတော့ဟိုတနေ့သူတို့အပမင်းအွန်လိုင်းကပညာရှင်6500ကကျွန်တော်တို့ကိုနိပညာနဲ့တက်ခဲလို့ကျွန်တော်တို့စကန်ကိုစုတ်ခွလိုက်ရတယ်ဆိုတော့အကြောင်းလေးကိုသူတို့ဆိုကငါမင်းစုကိုပြင်ပြီးစားတာဗောနော်တိုင်းလည်းခဏပြောလို့ရတာမဟုတ်တာတော့ပြောလိုက်တော့ပြောလိုက်ပြီ6500ဆိုတဲ့ယူတက်ကိုပြောလိုက်ပြီဘယ်နိုင်ငံသားမှလည်းမပြောရဲဘူးအဲ့ဒါလေးကိုလည်းလုံးဝအားနဲ့ကင်းအောင်ပို့ပြီသူကိုကာကွယ်ပြကျွန်တော်ဦးလေးခဏလေးစကားဖြတ်ဖြတ်မပြောပါနဲ့ဗျာညီကြတော့ညီကြတော့ချစ်လို့ဖြတ်ဖြတ်ပြောပါနဲ့ကိုယ်နိုင်ငံသားတွေကိုတော့6လန့်တဲ့ပုံစံတိုင်းကျန်တော့ကတော့ဘလောက်နဲ့တိုက်လို့တမ်းမယ်မသိတယောက်တည်းလို့ပြောလိုက်လဲရတယ်ဗျာမနှစ်ယောက်လို့ပြောလဲရတယ်6ယောက်လို့ပြောလဲရတယ်အဲ့ဒါကိုပြည်ပနိုင်ငံက6500တောင်ပါနေတယ်လို့ပြောလိုက်တာကိုယ်နိုင်ငံသားတွေကိုဒီတက်ပြတော့ကာဝေးသူကြောက်ကပြန်6တာဗျာအတိတ်လို့6တာကြောင့်မကောင်းဘူးဗျာနော်တက်ပြတော့ကာဝေးသူကြောက်ကြီးကြီးလို့ဖြစ်နေတာကျွန်တော်အမေတော့ခမားတို့စောပတ်ထူတို့ဆိုတာအချင်းချင်းစိတ်ဝင်ခွဲအောင်မောင်စိုးတို့ကိုမောင်စိုးတို့ဆိုတာခမားတို့က CIA တွေခမားတို့ CIA တွေဘယ်လိုပတ်စံစုကြီးတော်ဆန်းစုကြည်ဝေဖန်လိုက်တော်ဆန်းစုကြည်တားသမီးတို့ပြောလိုက်ဟုတ်လားတော်စုကဝေဖန်တော့လည်းခင်ဗျားအဲ့အဲ့ဘလို့ဝေဖန်တော့ကျွန်တော်ဘလို့ဝေဖန်တာတော့ဦးလေကျွန်တော်မဆွဆွဲနဲ့နော်ကျွန်တော်မဆွဆွဲနဲ့တိတိကျကျပြောအမေရိကန်နိုင်ငံ CIA သူတို့ဆိုကတော့စားတယ်နော်သူတို့အမေသားသမီးတွေဆိုတဲ့လူတွေကိုလည်းစားတယ်အခုအပသားသမီးတွေကိုလည်းစားနေပြန်ပြီဟုတ်ပါငါမင်းစွေကိုလည်းနေစရာမရှိအောင်ကိုစားနေပြီဟုတ်ပါကြည့်လိုက်ငူတွေတော့ပါငါမင်းစွေသူတို့ဆိုကလည်းဘာပြောနေပြီထင်ပါတယ်နော်ကြည့်လိုက်သူတို့အဲ့သူတို့ဆိုကလည်းငင်းလာဒါတန်ရယ်နော်ဒီမှာကြည့်လိုက်လေဟုတ်ပါနားထောင်ဆရာကြီးမဟုတ်ခင်ဗျားတို့လာခဲ့ခင်ဗျားတို့လာခဲ့တော့ဘာသူကခင်ဗျားတို့လာခဲ့မြမပြေခင်ဗျားတို့လာခဲ့နော်ကျွန်တော်အမေထူတာတယောက်လေးပြောမြမလူမျိုးတွေပဲလာခဲ့ကျွန်တော်မေဘူးတာလို့ပြောနေပြီတော့ကြားလာနောက်ကကြိုက်ခွဲဖို့ပဲဟုတ်ပြီဟုတ်ပြီကျွန်တော်ပြောနေရပြီလားအေးခင်ဗျားတို့ CIA ဆိုတာကျွန်တော်သိနေရကြာပြီနော်ကျွန်တော်ပြောလို့ရပြီလား
แล้วจันทร์โลไอ้ไส้โกชั่วบาไอ้ไส้โกชั่วบาโอ้ตรุตาลงไอ้อันไอ้ไต่เลยสัวกูอติไปไล่ตากระบ่าวอ๋อตรุตาจ่อจีเปล่าดิโลหมอบูเนาะตรุตาลงไอ้อันไอ้ไต่เลยสัวกูอติไปไล่ตากระบ่าวอ๋อตรุตาจ่อจีเปล่าดิโลหมอบูเดอติไปดาเดอ่าตรุโซก็อูงามิสิโกโตซ่าเลยเนาะหม่าเสร็จตูราดำมะมะเนทิ่งยะเลยหม่าตุ่ยละตับจาซ่อจีโลคัสเสร็จเปล่าเลย เนาะเออแต่เจ้าที่แท้ไล่ล่ะเนาะเราก็เค้าเนี่ยเช่าบ้านเนี่ยละหมูเค้าเนี่ยไอ้เราหรอล่ะเราเนี่ยในกันโดซีแกเนี่ยเราเค้าเนี่ยเราอย่าได้ไปเลยไอ้อย่าได้ไปเลยไอ้ซีไอเอลุบเลยไอ้ซีไอเอลุบเลยเนาะโอ้ปูลาปูลาปิละเออตรุโซปูลาไปเนาะลูกตะกาโกไล่ซ้าနေတယ်ไอ้ตรุโซก็โดเล่ก็อ้างยินตันနေတာเนาะลูกตะกาโกงี้หน่านเลยเนาะ ตรุบ่มาเปียวหนังกูงี้หน่าเลยหม่าอูงามิสวยก็งูร่มมาอะไรเสียเอ๋ฮล่ะซอบะทูเลยเสียเอ๋บ่าวซู่อกอลุเสียเอ๋ดิเค้าเนี่ยเราจะพั่วเลยเนาะลาแกเค้าเนี่ยมาบีลาแกเสียเอ๋บ่าวลาแกเสียเอ๋สนอเค้าเนี่ยเรามาลาเอ๋ลาแกเค้าเนี่ยลาแกอัจฉินๆกัดนี่จ้ะพี่เนาะตะเราเปียวลุยาบีลาตะเราเปียวลุยาบีลาเปียวลุยาเค้าเนี่ยเราต้านพี่มาขึ้นในแล้วหาโห โอ้ล่ะเปลี่ยนแล้วมาเปียวไปไม่ได้ครับเนี่ยฮล่ะตะชอกจีเนี่ยฮล่ะปีดูเลยครับเนี่ยแค่นี้จังไต่ไปนี่แหละแต่มาတော့ท้าวขาเนี่ยหลูนี่บาตะชอกจีเนี่ยไส้วงกวยอ๋อครับเนี่ยลงนี่ล่ะครับเนี่ยเราเนี่ยครับเนี่ยลงนี่ล่ะโอ้บาจีละอัจฉินๆกัดนี่ล่ะเนาะอัจฉินๆกัดนี่ล่ะฮะเออเสียไอ้มวยล่ะลาไม่ลงเนี่ยแกโอเลเสซูดบ่ไปโอเลอูงามิสวยเสซูดบ่ไปตื้อล่ะ รู้ซอไม่รู้แกอัจฉินๆกัดนี่จ้ะဖြစ်ပါတယ်เนาะကျွန်တော်ဖြောင်းချရတော့မှာခင်ဗျာအာကျွန်တော်เนี่ยပြောမရှိလားတတိမရှိလားတတိရှိတယ်တတိရှိတယ်ဟိုတယောက်တည်းလက်နေပြောလေတယောက်တည်းလက်နေပြောလေတယောက်တည်းလက်နေပြောလေဒါလည်းပြောဖို့ကျွန်တော်ကုန်ပြီစကားကုန်သွားပြီလေဟိုကျွန်တော်ပြောလိုက်ကျွန်တော်ပြောကျွန်တော်မကုန်သေးဘူးကျွန်တော်မစရသေးဘူးကျွန်တော်မစရသေးဘူးမစရသေးဘူးတတိရှိတယ်ခင်ဗျာကုန်တယ်လေကျွန်
မပြောရသေးဘူးကျွန်တော်စကားမပြောရသေးဘူးကျွန်တော်မပြောသေးကျွန်တော်ပြောခွင့်ပြုပါအဲအာဦးလေးကလည်းတကောကြတာပေါ့ကျွန်တော်တို့စိတ်ခေါ်ပြီးအာဦးလေးကတကောကြရတဲ့เออตรุเรียตะนาวะเนาะหมาជីไลอจินจีตองไก่ณีจาบิตรุช้องเลยเนาะหมาอจินจีไก่ณีจาบิตรุโซก็แลอะกูอ่ะรออปาตาตะนีเลยกูไก่ณีเจบิเนาะกูอ่ะดีมาดีมาเราတော့โดไลตะมาတွေကိုဟိုတနေ့ကไก่တယ်အခုပြန်တော့သူတို့อ่าบาตาตะมีတွေช้องလာတော့ဟိုမှာอปาตาตะมีโจงามิสွေကိုလည်းပြန်ပြီးไก่ณีจาบิเนาะဟိုမှာကဲဒါဆိုရင်တော့ဒီຢာကတော့ပုံမတော့အချင်းချင်းကတ်နေတာကိုအပြင်ပြီးနားထောင်တာဖြစ်ပါတယ်ဗောနော်အာနောက်ကြမှာပြန်ပြီးကြည့်ကြပါဗောနော်ကဲအားလုံးကိုကြိုးတင်ပါတယ်